အားလုံးပဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ခုစောင်းရသည့်ဈေးကွက်လဲရောက်ပြီးဇာမတစ်တွေကိုဥရောပထိပ်တန်းကလပ်တွေအားလုံးကအပြိုင်ခေါ်ချင်နေကြတယ်။ချိန်ထဲမှာကိုကလပ်အသင်းကဘယ်သူတွေလိုအပ်မလဲ။ ပရီးမီယာလိထိပ်သီးကလပ်တွေရဲ့စောင်းရသည့်ဈေးကွက်မှာအလိုအပ်ဆုံး position တွေကရောဘယ်အသင်းတွေကဖြစ်မလဲဘယ်သူတွေဖြစ်ကြမလဲဆိုတဲ့အကြောင်းတွေကိုအဓိကတင်ဆက်ပေးမှာလဲဖြစ်ပါတယ်။ဒီအကြောင်းကိုမတင်ဆက်ပေးခင်ပထမဆုံးအနေနဲ့ဘလုံးပြည်သက်တွေအတွက်တကယ်ကိုစိတ်ဝင်စားစရာ website လေးတစ်ခုနဲ့မိတ်ဆက်ပေးခြင်းနဲ့ Football Master လို့လည်းပြောလို့ရတယ်။ကျွန်တော်တို့အခုလိုဘလုံးပွဲတွေကိုဇက်တိုက်ကြည့်နေရတဲ့အချိန်တစ်ခါလေကြာရင်တချို့ပွဲတွေကမပြတာတွေမလာတာတွေလည်းရှိတယ်။အဲအကြောင်းမလို့ဘလုံးပွဲတွေကိုတပြိုင်နဲ့ live ကြည့်နိုင်မယ်။ဘလုံးပွဲနဲ့ပတ်သက်တဲ့သုံးသက်ချက်တွေစောင်းပါတွေတည်နေဗီဒီယို analyze တွေကိုလည်းတပြိုင်နဲ့ကြည့်လို့ရမယ် website တစ်ခုပါအဲ့ဒါက Battle5 လို့ခေါ်တဲ့ website ပါအဲ့ဒီ website အောက်ထဲမှာတော့ Football Master ဆိုတဲ့ channel တစ်ခုရှိပါတယ်အဲ့ channel မှာကျွန်တော်တို့ပြောတဲ့ဘောလုံးချစ်ပြည့်သက်တွေနဲ့ဘောလုံးပွဲတွေကို live ကြည့်လို့ရမယ်ပြီးရင်ဘောလုံးသုံးသက်ချက်စောင်းပါတွေနောက်ကျွန်တော်ကိုယ်တိုင် UK Match Day ကနေတင်ဆက်နေတဲ့ဘောလုံးသုံးသက်ချက်ပွဲသုံးသက်ချက်အပါဝင်စိတ်ဝင်စားစရာ analyze တွေအားလုံးကိုလည်းထည့်သွင်းထားတယ်ဒါအပြင် e-sport စိတ်ဝင်စားတဲ့သူတွေအတွက်လည်း tournament ပြိုင်ပွဲတွေ voting တွေကိုပြုလုပ်ပေးပြီးတော့ဒိုတာဒူးတို့ပတ်ချီတို့အပြင်တခြားစိတ်ဝင်စားစရာအကြောင်းတွေနောက်တစ်ခုက e-sport နဲ့ပတ်သက်တဲ့ review တွေစောင်းပါတွေလည်းအများကြီးရှိတယ်ဒီဟာတွေမှမကသေးဘူးနောက်ထပ်စိတ်ဝင်စားစရာတစ်ခုကတော့မြန်မာစာတန်းတို့ကြည့်ရှင်တဲ့ရုပ်ရှင်ကြည့်ရှင်တဲ့ပြည်သက်တွေအတွက်လည်းမြန်မာစာတန်းတို့ဇာတ်ကားတွေအများကြီးရှိတယ်ပြီးရင်နိုင်ငံတကာ online TV တွေနဲ့ channel တွေလည်းအစုံရှိပါတယ်အထူးသဖြင့် Netflix လိုကမ္ဘာမှာနာမည်ကျော်တဲ့ရုပ်သံ channel တစ်ခုလည်းရှိတယ်ဒါအပြင်ဘောလုံးချစ်ပြည်သက်တွေတက်ဆိုရင်ဘောလုံးပွဲတွေကိုပါတစ်ခါတည်းကစားလို့ရမယ် online betting website link တွေလည်းအများကြီးရှိပါတယ်ဆိုတော့ဒါ Battle5 ဆိုတဲ့ Football Master Channel ကနေကျွန်တော်ရဲ့ဒီကနေ့အစီအစဉ်ကိုအဓိကပံ့ပိုးကူညီပေးတာပါဆိုတော့ခုနအကြောင်းဆက်ပြောမယ်ဆိုရင်စောင်းရသည့်ဈေးကွက်ကျွန်တော်တို့ရောက်လာပြီးလိုအပ်တဲ့နေရာတိုင်းအတွက်အသင်းတိုင်းကလိုက်နေကြတဲ့အချိန်မှာ Arsenal အသင်းဆိုရင်သူတို့ရဲ့ကွင်းလယ်သားမှာ Mesut Ozil ကိုစာချုပ်ဖြတ်သိမ်းလိုက်တဲ့အတွက်ကြောင့်ထွက်ခွာပြီးတေချာတာက Arsenal ဟာကွင်းလယ်ဖန်တီးရှင်တယောက်လိုပြီးဆိုတော့ကိုယ့်အသင်းမှာရောဘယ်သူတွေလိုအပ်နေကြလဲနံပါတ်1အနေနဲ့ United အသင်းအနေနဲ့ရှေ့လေနောက်ကိုလက်ရှိနေထားရပြောစရာလုံးဝမရှိဘူးဒါပေမဲ့သူတို့အနေနဲ့နည်းနည်းလေးအားနည်းနိုင်တဲ့နေရာတစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့ညာတောင်ပံမှာ Jadon Sancho ရဲ့ Sports ပဲကုလောဆာမှာ Anthony Martial ရဲ့နေရာ Anthony Martial နေရာမှာ Edison Cavani လည်းကစားနေလို့ okay နိုင်ပေမဲ့ညာတောင်ပံမှာ Manchester United တည်တည်စားအားနည်းနေသေးတယ် Marcus Rashford ကိုအဲ့နေရာမှာထားရင်တော့မှ Rashford ကိုယ်တိုင်ခြေစွမ်းပျောက်ပြီးတော့ရုန်းကန်နေရတယ်ဒီနေရာမှာ United မှာကစားနိုင်တာ2ယောက်ပဲရှိတယ် Mason Greenwood နဲ့တစ်ဖက်က Juan Mata ကလည်းသူ့ရဲ့အကောင်းဆုံးအချိန်ကိုကျော်လွန်နေပြီဖြစ်လို့ဒီနေရာမှာအကောင်းဆုံးမကစားနိုင်တော့တဲ့အချိန် Greenwood ကလည်းနောက်ပိုင်းပွဲတွေမှာပုံမှန်ကစားခွင့်မရတော့ United အနေနဲ့တောင်ပံစစ်တယောက်ခေါ်သင့်တယ်အခုလောလောဆယ်မှာ Jadon Sancho ကတော့သူ့ရဲ့ပြောင်းရွှေ့ခြင်းငွေကျလာပြီသူ့ရဲ့တန်ကြီးကျလာပြီဆိုပြီးတော့နာမည်ကြီးမီဒီယာတွေတော်တော်များများကဖော်ပြထားတော့ United ကရောနောက်ထပ်တစ်ချိန်ခေါ်နိုင်မလားဒါစဉ်းစားစရာပေါ့ဒီကြားထဲမှာ Manchester United ကနောက်ထပ်စဉ်းစားထားတာက Kieran Trippier ပေါ့ညာနောက်ခံလူ Wan Bissaka ရဲ့နေရာဒါပေမဲ့ကျွန်တော်အမြင်တော့ခုနပြောတဲ့တိုက်စစ်တောင်ပံကစားသမားဟာတကယ်ကိုလိုအပ်တဲ့နေရာလို့ကျွန်တော်မြင်တယ်ဆိုတော့ Manchester United ပြည်သက်ကရောကိုယ့်အသင်းမှာတနေရာပဲခေါ်ခွင့်ရမယ်ဆိုရင်ဘယ်နေရာကိုခေါ်ခြင်းလဲကျွန်တော်ကတော့ Jadon Sancho ကစားတဲ့ညာတောင်ပံမှာဒီနေရာဟာ Manchester United အားဖြည့်တင်တယ်လို့ထင်ပါတယ်နောက်တစ်ခုကတော့ Liverpool ပေါ့ Liverpool ကတော့တိတ်ထူထူပြောစရာမရှိဘူးသူတို့လိုအပ်နေတဲ့နေရာကဘိုးနောက်ခံလူပါ Van Dijk ဒဏ်ရာရတယ်ဂျိုကိုမတ်ဒဏ်ရာသွားတဲ့အချိန်ဘိုးနောက်ခံလူလုံးဝမရှိတဲ့သူတို့နေရာမှာကစားမလိုကိုလိုတယ်ဒါကြောင့် Jurgen Klopp ကတော့အခု Van White တို့တခြားကစားမ3-4-5ရက်လောက်ကိုသူတို့သတင်းတွေထွက်နေတယ်လက်လုံးမှာတော့သူတို့အနေနဲ့နွေရာသီမှသူတို့ခေါ်ဖို့လုပ်ထားတာကဒေယောဥပမာခါနိုအပြင်ခွန်နာတီဆိုတဲ့ Leipzig ရဲ့ပြင်သစ်နောက်ခံလူပဲဒီမြောက်ကတော့သူတို့ရထားတဲ့စင်းထဲမှာပါတယ် Klopp ကရောတကယ်ခေါ်ပါမလားဒါ Liverpool အသင်းဘက်ကသူတို့တကယ်မဖြစ်မနေခေါ်တင်တာကဘိုးနောက်ခံလူပါကလော့ကတော့အခုချိန်ထိတော့ခေါ်ဖို့ကိုညှင်းဆန်နေစေဖြစ်ပါတယ်။နောက်တစ်သင်းကတော့ Manchester City ပေါ့ဖတ်ဂွာဒီယိုလာရဲ့အသင်းမှာဂိုးသမားကစပြီးနေရာစုံအားလုံးကောင်းတယ်တနေရာပဲအားနေတယ်အဲ့ဒါကဘာလဲဆိုတော့တိုက်စစ်ပိုင်းကဆာဂျူအဂွဲရိုရဲ့နေရာအဂွဲရိုကကြန့်ခိုင်မှုမဖြည့်တာရဲ့ကိုဗစ်ဖြစ်တဲ့လူနာတယောက်နဲ့တွားထိတွေ့မိတော့အချိန်နောက်ထပ်နားနေရတာဒီကြားထဲမှာ Gabriel Jesus ရဲ့ reliable မဖြစ်တာတွေဟာ Manchester City တိုက်စစ်ပိုင်းအတွက်တည်တည်သာတယောက်လိုနေတယ် City အနေနဲ့ဒေါင်တောင်မြေတိုက်စစ်မှုတွေကိုကြည့်တဲ့အခါမှာ Borussia Dortmund ရဲ့လူငယ်တိုက်စစ်မှု Haaland နဲ့ Inter Milan တိုက်စစ်မှု Lautaro Martinez တို့မြောက်ကိုသူတို့ target ထားရတယ်ဒီစားမတွေကလည်းတကယ်တမ်း City လိုအပ်တဲ့သူတွေပဲ Force number 9နဲ့ဒီ Ferran Torres ကအလုပ်ဖြစ်ပေမဲ့ Sterling တို့လည်းအလုပ်ဖြစ်ပေမဲ့ရေရှည်မှာဖြစ်နိုင်မှုခက်တယ်ဆိုတော့အထောင်တိုက်စစ်မှုတယောက်မဖြစ်မနေလိုအပ်တယ် Man City လိုချင်တာကတော့ Haaland နဲ့ Lautaro Martinez ပါဆိုတော့ဒါ Manchester City တို့ကတေချာပေါက်လိုတဲ့နေရာပါတခါ Chelsea အသင်းကိုကြည့်တဲ့အခါ Frank Lampard အသင်းမှာလေလိုအပ်တာတွေကတော့များတယ်ဗျာဂိုးသမားကတော့ကောင်းနေပြီခံစစ်လည်းမဆိုးဘူး
ကွင်းလေလေကောင်းတယ်ဒါပေမဲ့ Chelsea ပြည်သက်တွေကအခုတိုက်စစ်ပိုင်းမှာဂိုးရဖို့ရုန်းကန်နေရပေမဲ့သူတို့တကယ်တမ်းအလိုချင်ဆုံးနေရာက Declan Rice ကကွင်းလေကစားမှာပေါ့ဒီနေရာမှာ Kovacic ကစားတယ် Jorginho ကစားတယ်ခံစရဲ့တိုက်ကဘယ်လိုလဲဆိုတော့သူကတော့အားလုံးရဲ့ exam မဖြစ်အောင်အကောင်းဆုံးကစားနိုင်တယ်အကောင်းဆုံးခြေစွမ်းပြတယ်ဒါပေမဲ့တသင်းလုံးကိုသူဥဆောင်ပြီးကစားနိုင်တဲ့ပုံစံမျိုးမရှိဘူးဒါဟာကန်တီကိုကျွန်တော်မြင်တာပေါ့ကန်တီဟာကမ္ဘာအကောင်းဆုံး defensive midfield player အဖြစ်သတ်မှတ်ခံထားရတယ်သူကိုယ်တိုင်ကောင်းတယ်အရန်ကောင်းအောင်ကစားနိုင်ပေမဲ့အသင်းပေါ်တွေပါလိုက်ကောင်းနိုင်အောင်လို့ဥဆောင်တဲ့အပိုင်းတော့နည်းနည်းလေးအားနေတယ်ဒါကို Chelsea က West Ham မှာတက်ငယ်ငယ်လေးနဲ့အသင်းကိုဥဆောင်နေတဲ့ Declan Rice ကိုသဘောကျတယ် Rice ကတန်း80လောက်ရှိတယ် United ကစိတ်ဝင်စားတယ်ဆိုပြီးသတင်းလည်းထွက်နေတယ်ဆိုတော့ Chelsea အနေနဲ့မဖြစ်မနေခေါ်တဲ့သူက Declan Rice ပဲ Chelsea ဘက်ကကစားမ3-4-5ရက်လောက်ကိုရောင်းချပြီးတဲ့အခါပြောင်းရွှေ့ခြင်းငွေသူတို့မှလုံလောက်ခဲ့ရင်တော့ Declan Rice ကိုစောင့်ရသည်မှာပဲရအောင်ခေါ်သွားနိုင်မယ်ဆိုပြီးသတင်းတွေမှာဖော်ပြထားလို့ဒီအပြောင်းရွှေ့ဂူရူမာရီယာနာကလည်း Declan Rice ရဲ့အပြောင်းရွှေ့ဖြစ်လာနိုင်မှု Trent ကိုကြိုးစားသွားမယ်လို့ဆိုထားတယ်ဒါ Chelsea အသင်းရဲ့လိုအပ်ချက်ပေါ့နောက်တစ်သင်းကတော့ Arsenal အသင်းကတော့ clearly creative midfield player တယောက်လိုတယ်နံပါတ်10 row ပဲပြောမလားကွင်းလေကစားမတယောက်လိုတယ်အသင်းမှာကတိုက်စစ်ပိုင်းမှာရောခံစစ်မှာရောတောင်ပန်တွေကတော့အတိုင်းအတာတစ်ခုတည်းအလုပ်ဖြစ်နေပေမဲ့အခုလောလောဆယ်မှာတော့လူငယ်ကစားမလေး Emery Smith Rowe ကအဲ့နေရာမှာကစားနေတယ်အိုဈေးကတော့သူ့ကိုချီးကျူးထားတယ်နံပါတ်10 row မှာအကောင်းဆုံးကစားနိုင်တဲ့ဒီချာတီလေးပေါ်ပြီးတော့နံပါတ်10 row ဟာဘောလုံးလောကမှာမတိမ်ငေါသေးဘူးဆိုတာကိုပြသခဲ့တဲ့အကြောင်းဒီကစားမလေးကိုသူချီးကျူးထားပေမဲ့ Arsenal အသင်းအနေနဲ့ရော Mikel Arteta မကြိုက်တဲ့နံပါတ်10ကွင်းလေ foundation တယောက်ကိုခေါ်မလားလက်ရှိနေထားရသူတို့ကြည့်နေတဲ့အချိန်မှာ Julian Draxler ကလည်း foundation မဟုတ်ဘူးဗျတောင်ပန်ကစားမပဲ Hudson Award တယောက်ပဲရှိတယ် Hudson Award ကရောခေါ်မလားအခုလောလောဆယ်မှာ Arsenal ကကွင်းလေသမားတယောက်တော့လိုတယ်ဘောက်စုပေါက်လည်းဖြစ်ကောင်းဖြစ်နိုင်လို့တခြား defensive midfield လည်းဖြစ်နိုင်တယ် attacking midfield လည်းဖြစ်နိုင်တယ်တေချာတော့ clearly ကွင်းလေတယောက်လိုတယ်ဒါကတော့ပေးသက်တွေလိုချင်တာတော့တိုက်စစ်အသားပေးတဲ့ကွင်းလေ foundation တယောက်ဖြစ်ပေမဲ့ Brighton ရဲ့ပစူးမလည်းဖြစ်လာနိုင်တယ်ဒါတေချာတော့ Arteta အနေနဲ့မဖြစ်မနေ target ထားနေတာကကွင်းလေကစားမတယောက် maybe foundation လည်းဖြစ်နိုင်လို့ဘာမှမဟုတ်ရှင် defensive ကိုပဲအားကိုးရတဲ့သူလည်းဖြစ်လာနိုင်ခြေရှိတယ်နောက်ထပ်တစ်သင်းကတော့ Tottenham Hotspur အသင်း Spurs အသင်းကတော့လက်ရှိမှာရှေ့လေနောက်ကို first choice အသင်းကတော့အတိုင်းအတာတစ်ခုတည်းပြောစရာမရှိဘူးဒါပေမဲ့ Spurs အသင်းရဲ့ပြဿနာကတိုက်စစ်မှု2ယောက်ဖြစ်တဲ့ Harry Kane နဲ့ဆုံယောင်မင်းမှာဂိုးမသွင်းရင်တတိယကစားမမရှိတာပဲဒီကစားမ2ယောက် quite ဖြစ်တဲ့နေ့ဒီကစားမ2ယောက်ခြေစွမ်းမပြနိုင်တဲ့နေ့ဒီကစားမ2ယောက်ကို marking ကောင်းကောင်းကတ်ထားနိုင်တဲ့နေ့သူတို့အတွက်ဆိုးဝါးတဲ့နေ့ကြုံလာရင် Spurs မှာ plan B မရှိဘူးဒါဟာ Tottenham အတွက်ပြဿနာ Gareth Bale ကိုဘာကြောင့်အဲ့နေရာမှာမသုံးချင်တာလဲဂျိုးစင်မော်ညိုကသူ့ရဲ့ attitude ကိုမကြိုက်လို့လားဒါလည်းစဉ်းစားစရာရှိတယ်ဒါပေမဲ့ကျွန်တော်အမြင်တော့ Tottenham အနေနဲ့မဖြစ်မနေဝယ်တင်တာကကွင်းလေ foundation တယောက်အခုလောလောဆယ်မှာ Lo Celso ကအဲ့နေရာမှာကစားနေတဲ့ Ndombele ကလည်း attacking position လိုက်ကစားနေပေမဲ့ Lo Celso ကတော့ natural ကစားမဖြစ်ပေမဲ့ Ndombele ကသူက box to box လို့ပုံစံမျိုး attacking ကောင်းပေမဲ့လည်းအဲ့လောက်ကြီးမဟုတ်ဘူးဗျဆိုတော့အခုလောလောဆယ်မှာ Christian Eriksen ကိုသူတို့ပြန်လိုက်နေတယ်ဒီနေရာမှာ Dele Alli လည်းရှိပေမဲ့နီးပြကမကြိုက်တော့ Christian Eriksen ကိုလိုက်နေတယ် Eriksen ကိုပထမဆုံးအနေနဲ့အငားနဲ့ပြန်ခေါ်ပြီးမှပြီးသက်ခေါ်မလားဆိုပြီးတော့ Inter Milan ကိုချင်းကပ်ထားတယ်ဆိုတော့ဒါ Tottenham အတွက်လေဆုံးတဲ့ game မဟုတ်တဲ့နောက်ထပ်ဂိုးသွင်းနိုင်မဲ့သူကိုသူရဲကောင်းကိုရှာနေတယ် maybe တိုက်စစ်မှုလည်းဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့အခုလောလောဆယ်သတင်းထွက်နေတာတော့ကွင်းလေ foundation တယောက်ကိုလိုချင်တယ် Premier League ကထိပ်သီး6သင်းကသူတို့စောင့်ရသည်မှာမဖြစ်မနေဝယ်သိမ်းတဲ့နေရာတွေနဲ့ဖြစ်နိုင်ခြေရှိတဲ့အပြောင်းရွှေ့တွေအကြောင်းကိုတင်ဆက်ပေးတာပါဆိုတော့ဘောလုံးချစ်ပိတ်သက်တွေကရောကိုအသင်းကပြောင်းရွှေ့စုကမှာတယောက်ပဲဝယ်ခွင့်ရမယ်ဆိုရင်ရောဘယ်သူတွေကိုဝယ်ချင်လဲအဲ့ကစားမကရောဘေး position မှာကစားမှာလေဘယ်သူတွေဖြစ်မလဲဆိုတာကိုလည်းကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါဒီကနေ့အစီအစဉ်ကိုကြည့်ရှုအားပေးကြတဲ့ဘောလုံးချစ်ပိတ်သက်တွေအားလုံးကိုအထူးပဲကျေးဇူးတင်ကြပြောရင်းနဲ့အားလုံးကိုနှုတ်ဆက်ပါတယ်ဗျ